social media မှာနေရာရဖို့အတွက်ဖြလန်းကနေစူးစမ်းနေတဲ့ Cube Point အားလုံးပဲမိကလာပါဗမစ်နောင်းကနေစူးစမ်းလိုက်ပါတယ်တစ်တော့ပေါ်လာပြီးတဲ့နောက်ပိုင်းမှာကျွမ်းကျင်တဲ့ယာရီကိုပြသဖို့အတွက်မခက်ခဲတော့သလုံးလူများသတိထားမိအောင်လုပ်ဖို့လည်းလွယ်ကူလာခဲ့ပါတယ်တစ်တော့ကိုအသုံးပြုပြီးတချို့ဘွားတွေကလည်းစင်ပြေသွားကြပေမဲ့တချို့တွေကတော့နမဲချင်းချင်းရောတသက်ကြောင့်ဖုံးတလုံးနဲ့တနိုင်ငံလုံးကိုဒုက္ခပေးလို့ရသွားပါတယ်အခုတလောတစ်တော့မှလူအများစုတညတညွတ်ထဲအမြင်ခန့်နေတာကတော့ Q point လို့ခေါ်တဲ့ကောင်းလေးတစ်ယောက်ဖြစ်ပါတယ်ဒါလေးကစမူစာဒါလေးက Q point ဆိုပြီးရုပ်ချမ်းကြီးနဲ့ညွှန်နေတဲ့ Q point လေးကလူများပို့ထားတဲ့မေတ္တာတွေကိုရရှိနေသူပါ Q point ရဲ့နာမည်ကတော့သူရနိုင်လို့ခေါ်ပြီးနိုဝင်ဘာလကမှသူ့အကောင့်ကိုစောက်ဖွင့်ခဲ့ပါတယ် Social Media မှာပေါက်ကရလုံရရင်ချက်ချင်းလူသိများမယ်ဆိုတဲ့ theory ကိုအကန့်ဆွဲထားသူဖြစ်တာကြောင့်ပေါက်ကရတွေလုံရင်းနဲ့နာမည်ကြီးဖို့အတွက်စူးစမ်းလာခဲ့ပါတယ်အဲ့ဒါကြောင့်လူအမြင်ကပ်စေမဲ့ video တွေကိုတင်ပြီးအချိန်တော်တွင်လူသိများလောက်လာခဲ့တာပေါ့ Cube Point ကသူ့ကိုယ်သူချစ်စရာကောင်းတဲ့ထင်တာကြောင့် video တွေကိုတင်ရင်းနဲ့ချစ်ရှုသူတွေတန်းနဲ့ချီပြီးတော့ရရှိနေပါပြီ Cube Point ဟာ LGBT တယောက်ဖြစ်ပေမဲ့လည်းသူ့ရဲ့အပြုံမှုနဲ့ပြောဆိုတွေကလူပြောစရာဖြစ်လာခဲ့တာကြောင့်အခြား LGBT တွေကလည်းမကြိုက်ကြပါဘူး LGBT တွေကိုတချို့တွေကအပြစ်မြင်ပြီးပြောချင်ဆိုချင်နေတဲ့အချိန်မှာ Cube Point ကတော့ပေါ်ပြီးအပြောခံရအောင်လုပ်နေခဲ့တဲ့သူပေါ့တကယ်တော့ Q point ကဟာတာတယောက်ဆောင်တွေကိုသဘောကျပြီးတော့သူတို့လိုတယောက်ဆောင်ချင်းသူဖြစ်ပါတယ်အသက်20ရွယ်သားရှိသေးလို့စူးစမ်းခြင်းနဲ့များစွာရှိသေးပေမဲ့လည်း Q point လေးကတော့ TikTok ကိုအသုံးချပြီးတော့နာမည်ကြီးအောင်စူးစမ်းလိုက်ပါတယ် TikTok မှာ Q point ဆိုတဲ့ character တစ်ခုကိုဖန်တီးလိုက်ပြီးသူ့ကိုလူသိများလာခဲ့တာပေါ့သူရဲ့ချစ်စရာကောင်းတဲ့ပုံစံကြောင့်လူသိများလာခဲ့တာမဟုတ်ဘဲအမြင်ကပ်စရာပုံစံကြောင့်လူသိများလာခဲ့သူပေါ့အရေးချင်းနေစူးစမ်းထုတ်မှုတွေနဲ့အထက်ပညာတွေမပါဝင်ပဲအနည်းပညာလောကတွေကိုဝင်ဖို့စူးစမ်းနေတာကြောင့် Cube Point ကတော့အခုချိန်မှာစွန့်ချင်းဝိုင်းလောင်းတာကိုခံနေရပါပြီ Cube Point ဟာသူ့ကိုစိုက်တဲ့လောက်လာပြောလဲဂယုမဆိုင်ဖဲအပင်မြင့်လေလေတိုက်လေဆိုပြီးခံယူထားပါတယ်သူ့ကိုလာပြောလေလေသူကအောင်မြင်လေလို့လက်ခံထားတာဖြစ်ပြီးလူအများရဲ့မောင်းကိုခံယူကအောင်မြင်ဖန်တီးနေသူပေါ့ကျပိုင်ရဲ့ဗီဒီယိုတွေကလက်ရှိမှာချစ်ရှုသူတွေများနေကောင်သူ့ရဲ့ရီမန်းချက်တွေကလည်းပြည့်သွားပါပြီ။ဆိုရှယ်မီဒီယာမှာပေါက်ကရလုပ်ရင်နာမည်ကြီးလွယ်တယ်ဆိုတာကိုလူအများကသိပြီးသားဖြစ်တယ်လို့ကျပိုင်ကလည်းဘယ်ခြေလမ်းကိုလှမ်းနိုင်လဲဆိုတာတခါတည်းနဲ့အခွင့်အရေးပေးသားဖြစ်ပါတယ်။တတော်ဆယ်လီတယောက်ဖြစ်တဲ့ဆီမမင်းနိုင်ကတော့ကျပိုင်လေးကို monetization ရှောက်ခလာပေးဖို့အတွက်အကြွေးတောင်းလိုက်ပါတယ်။ကျပိုင်လေးကဆိုရှယ်မီဒီယာကနေငွေရှာခြင်းသူဖြစ်တာကြောင့်အချိန်တော်အတွင်းနာမည်ကြီးအောင်လှောက်လာခဲ့သူပေါ့။ဆီမမင်းနိုင်ထမ monetization နဲ့ပတ်သက်ပြီးတော့ကြီးကြီးကျယ်ကျယ်လာပြောဖူးပြီးအလားရှာဖူးတယ်လို့လည်းဆိုပါတယ် Cube Point ကဆီမမင်းနိုင်ကိုဘေးစရာအခြေခြံသေးတာကြောင့်လာပေးဖို့ကိုလည်းမှားလိုက်ပါတယ်ဆီမမင်းနိုင်ရဲ့ပြောစကားအရ Cube Point လေးရဲ့စိတ်ဓာတ်ကိုလည်းလူအများကသတိထားမိပြီးသားဖြစ်သွားပါတယ်မကြခင်မှာတော့ Cube Point လေးကအနုပညာလောကတွေကိုဝင်လာဖို့လာလာရှိနေကောင်အင်တာဗျူးတွေမှာငိုပြဖို့ရည်ရည်နေကိုလည်းမြင်နေရပါတယ်ဇို့အတင်ချစ်စရာကောင်စူးစမ်းနေတဲ့ Cube Point လေးအတွက်ပြောချင်တဲ့စကားတွေရှိရင်ခွန်မမရေးသားပေးခဲ့ပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလက်ခွဲကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ